General laptopကိုဖွင့်လိုက်တဲ့အခါမှာ CMOS Checksum error ဆိုပြီးတက်လာတယ်ဗျအဲ့ဒါကလည်းဆိုတော့ဒီ motherboard ရဲ့ software ဖြစ်တဲ့ BIOS လို့ခေါ်တဲ့ဒီ basic input output system နဲ့အဲ့ဒီ BIOS ရှိတဲ့ CMOS လို့ခေါ်တဲ့ဒီ chipset ကြားကပြဿနာပါဒီ BIOS က hard disk ထဲမှာရှိတာမဟုတ်ဘဲနဲ့ဒီအဲ့ဒီ complementary metal oxide semiconductor လို့ခေါ်တဲ့ CMOS မှာရှိတာအဲ့ဒီတက်နိုင်တဲ့အကြောင်းတွေကတော့ BIOS ပျောက်သွားတာတွေနောက် power မမှန်တာတွေနဲ့ CMOS chipset ကို power ပြီးတဲ့ဓာတ်ခဲအားမရှိတော့တာတွေကြောင့်ဖြစ်ပါတယ်ခင်ဗျာအဲ့ဒီ BIOS ထဲမှာ voltage system time နဲ့ port priorities လို့ခေါ်တဲ့ဒီ setting အများကြီးပါတယ်ဗျအဲ့ကြောင့်အဲ့ဒီ BIOS ပြဿနာတက်ပြီဆိုတာနဲ့ကွန်ပျူတာက product မလုပ်နိုင်တော့ပါဘူးအဲ့ဒီပြဿနာပြည်လည်သွားအောင်ကျွန်တော်က CMOS ဓာတ်ခဲလေးကိုစစ်ပြီးတော့လဲကြည့်ပါမယ်ခင်ဗျာဓာတ်ခဲလေးပြီးရင်တော့ BIOS setting နဲ့ဝင်ပြီးတော့လိုအပ်တာတွေပြောင်းပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာ date ရယ် time ရယ်နဲ့ပြီးတော့ဒီ boot device တွေကိုပြန်ရွေးတာဖြစ်ပါတယ်ခင်ဗျာပြင်ဆင်ချက်နဲ့ရွေးချယ်မှုတွေကိုလုပ်ဖို့အတွက်ဘယ် clock တွေကိုနှိပ်ရမလဲဆိုတာကိုအောက်ခြေမှာပြထားတာဖြစ်ပါတယ်ခင်ဗျာဘယ်ဘက်က item တစ်ခုချင်းစီရဲ့အကြောင်းကိုညာဘက်က item specific head မှာဖော်ပြထားတာပဲဖြစ်ပါတယ်ခင်ဗျာBIOS setting တွေချိန်ပြီးတော့ screen instruction တွေတိုင်းဆက်သွားတဲ့အခါ window ပြန်တက်လာတာတွေ့ရပါတယ်။ဒါဆိုရင်တော့ဒီ CMOS battery လဲခြင်းလုပ်ငန်းအောင်မြင်စွာပြီးဆုံးသွားပါပြီခင်ဗျာ။